အားလုံးပဲမင်္ဂလာပါရှင် Glory English Language Academy ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုလေးမှာ English alphabets နဲ့ numbers တွေကိုအင်္ဂလိပ်လိုအသံထွက်မှန်မှန်နဲ့ဖတ်တတ်ပြောတဲ့အောင် dictionary နဲ့အတူလေ့လာကြမယ်အရင်ဆုံးမိကုံးလေးတစ်ခုမေးကြည့်ကြည့်မယ် A ကနေ Z ထိ alphabet စုစုပေါင်းဘယ်နှလုံးရှိသလဲ26လုံးရှိပါတယ်အဲ့ဒီ26လုံးကိုအသံထွက်မှန်စေဖို့ recording နားထောင်ပြီးတော့လိုက်ဆိုကြည့်ရအောင်Lead in. Recording 1. A B C D E F G H I J K L M N O P Q R S T U V W X Y Z ထက်ကနားထောင်ပြီးတော့လေ့ကျင့်ပေးကြပါအောင်ရှင် Let's move on to another lesson Numbers Write the numbers ကောလက်ထဲမှာ number လေးတွေခြာရေးရမယ် Listen and repeat the numbers နားထောင်ပြီးတော့အဲ့ဒီ number တွေကိုလိုက်ဆိုကြည့်ရအောင် Lead in. Recording 3. 1 3 9 4 10 6 12 8 2 7 11 5 15 13 50 30 100 20 ဒီနေရာမှာကျောင်းသားတွေမှတ်တဲ့ stress နေရာကိုတစ်ချက်ရှင်းပြပေးမယ်15 73 10ကျော်နံပါတ်တွေဆို teen မှာ stress ဖြစ်ရတယ်15 13 50 30 10ပြည့်နံပါတ်တွေမှာဆို first syllable မှာ stress ဖြစ်ရတယ်50 30 This is the end of the lesson. Thank you for watching. Bye-bye.